မြစီမမီဒီယာကနေတင်ဆက်နေတဲ့အာဆီယံနိုင်ငံတွေရဲ့နိုင်ငံရေးစီးပွားရေးလူမှုရေးဆိုင်ရာသတင်းတွေကို SMS ကနေနိုင်စင်ရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက်6611ကို A News On လို့ပေးပို့လိုက်ပါ။လက်ရှိပြည်ထောင်စုဝန်ကြီးဌာနလောက်မှာရှိတဲ့လူငယ်ပြုစုပြောထောင်ရေးစခန်းတွေမှာဈေးပြတ်သူတွေကိုပြန်လည်ထူထောင်ရေးအတွက်ထိထိရောက်ရောက်လှုပ်ဆောင်နိုင်ခြင်းနည်းပါတာကြောင့်လူငယ်ပြန်ဝန်ကြီးဌာနကလွှဲပြောင်းလှုပ်ဆောင်သွားမှာဖြစ်ကြောင်းပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောကြားလိုက်ပါတယ်။ဒီကကျွန်တော်ပြောသလိုပဲဒီ2018 January 30အဲ့ဒီအစားပြပြန်လည်ထူထောင်ရေးစဉ်းစားမှာခုနကလိုပဲပြန်လည်ထူထောင်ရေးကဒီအကုန်လုံးနဲ့ဆိုင်တယ်ကလေးသမီးအစားပြတော့တက်ကြီးရွယ်ကိုထိပြန်လည်ထူထောင်ရေးလုပ်ငန်းတွေနဲ့ဆိုင်တယ်ခုနကပြောတဲ့မူရည်စီဆိုလို့ရှိရင်တော့မူရည်ပြန်လည်ထူထောင်ကတော့ဒါအထူးစားပြီးပြီးတော့ဆောင်ရွက်တဲ့လုပ်ငန်းတွေမှာပါတယ်မူရည်ပြန်ထူထောင်တော့ဒါကြောင့်လဲဆိုတော့မူရည်စီဘောကိုထိနေနေတယ်ထိထိရောက်ရောက်နော်မူရည်စီဆွဲတဲ့လူတွေကိုလည်းမူရည်တန်နေရာကြီးပြတ်ဖို့အရေးကြီးတယ်ဒါကြောင့်ဝင်းနဲ့ပတ်သက်တဲ့ပြန်လည်ထူထောင်ရေးစခန်းတွေကိုငခုရှိတဲ့စခန်းတွေကိုပြန်ပြီးတော့ပြင်မွမ်းမနာရှိတယ်လို့အစ်စ်ပြန်လည်ပြောလောက်တာရှိတယ်။ငခုရှိတဲ့စခန်းတွေထဲမှာတကယ်တမ်းဆိုလို့ရှိရင်တော့ငွေပြန်ချူစခန်းတွေကထိထိရောက်ရောက်ဆောင်ရွက်နိုင်တာတော်တော်နည်းနေတော်တော်နည်းနေအဲ့ဒါကြောင့်တစ်ခုချင်းတစ်ခုချင်းကိုအခုမှစပြီးတော့ဟိုအခြေခံစပြီးတော့ပြန်လည်ပြီးတော့ပြင်ရတာဖြစ်တဲ့အတွက်ကြောင့်ဟိုပေါ်လာပါမှာကျွန်တော်ပြည်ရေးဦးဌာနကပြည်ရေးဦးဌာနလည်းအောင်မှာရှိတာစခန်းဘယ်နှခုလောက်လွှဲမလဲပြည်ရေးဦးဌာနမှာရှိတဲ့အကုန်လုံးလူငယ်ပြည်စုပြည်တော်ရေးစခန်းအားလုံးကိုကျွန်တော်တို့ကိုလွှဲထားတာရှိရဲ့ဒါတွေကတော့အခုစည်ရင်းနေစီစစ်ပြီးတော့ဆောင်ရွက်နေစေကာလဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့မိန်းနာတို့မင်းတို့လည်းရောက်သွားလို့ရှိရင်ဘယ်လို effective ဖြစ်အောင်လုပ်သွားမလဲဘယ်လိုမျိုးအားရရှိပြန်လည်ထူထောင်ရေးလုပ်ငန်းတွေမှာဒီပြည်ရေးအနေနဲ့တော့ကျွန်တော်တို့တချို့လုံခြုံရေးအနေနဲ့လိုအပ်တာတွေကိုတော့ဆက်လက်ပြီးတော့ဆောင်ရှောက်မှရှိတယ်ဒါပေမဲ့ခုနလိုကြီးကျက်လောက်ဆောင်တဲ့ကိစ္စကတော့လူမှုနာကေစင်းနဲ့ပြန်လည်နေရာခြားရေးဝန်ကြီးဌာနကဆောင်ရွက်မယ်သို့တော်လည်းအဲ့ဒီဝန်ကြီးဌာနတခုလည်းမဟုတ်ပါဘူးအခြားဆက်ဆက်နေတဲ့ဝန်ကြီးဌာနတွေအများကြီးပါပါတယ်ပူးပေါင်းဆောင်ရွက်မယ်ကိစ္စလက်ရှိမှာပြည်ထောင်စုဝန်ကြီးဌာနမူရည်ပဟိုလက်အောက်မှာရှိတဲ့လူငယ်ပြုစုပြောထောင်ရေးစခန်းတွေအားလုံးကိုလူငယ်ပြန်ဝန်ကြီးဌာနကိုလွှဲပြောင်းထားပြီးစည်ရင်းတွေကိုပြန်လည်စီစစ်နေပြီဖြစ်ကြောင်းဒေါက်တာဝင်းမြတ်အေးကဒီသမလာ26ရက်နေပြည်တော်မင်္ဂလာသီရိဟိုတယ်မှာကျင်းပပြုလုပ်တဲ့ National Workshop on Policy and Development အလုပ်ရုံဆွေးနွေးပွဲအပြီးမှာပြောကြားခဲ့တာပါမူရည်စီဖြတ်တဲ့အခါအမှန်တကယ်မပြတ်သေးတဲ့သူတွေလည်းရှိတဲ့အတွက်ပြန်လည်ထူထောင်ချိန်မှာမူရည်တန်တရာဘက်ကိုပြန်မလဲနိုင်အောင်အဓိကထားဆောင်ရွက်သွားမှာဖြစ်ကြောင်းသိရပါတယ်ဒီလိုလှုပ်ဆောင်ရမှာပြည်ထောင်စုဝန်ကြီးဌာနအနေနဲ့လုံခြုံရေးကိစ္စတွေကိုဆက်လက်ဆောင်ရှောက်သွားမှာဖြစ်ပြီးလူငယ်ပြန်ဝန်ကြီးဌာနအပါအဝင်စိုက်ပျိုးရေးနဲ့မွေးမြူရေးစီမံဘဏ္ဍာပညာရေးအစရှိတဲ့ဆက်ဆက်ဝန်ကြီးဌာနအားလုံးပါဝင်မှာဖြစ်ကြောင်းသိရပါတယ်ခင်ဗျာ